Majira. Sanenetji. Was that a tear to me? Say your opinion, sir. Him, Babiolet, Tanacha, Babiolet. Oh, dear teacher went at them, but they will come here. I thought they crack penny, a granny. นักคู่เพื่อนดาลูลาไม่ดีเนาะสู้ไปดูคู่ไปครับยาวยาวเปียวเปียวเปียวเลยยาวล่ะอคู่ละกองเนี่ยโอเคอคู่ละกยอางวเนี่ยยาวก็โอเคโอเคจิสบายเนี่ยเปลี่ยนเปียวไหมเนาะชิวสวาพิอาสกี้ยังจิสโซโกชิมามาเดจะมาจีนี่เจตนามวยงามีมาจิสุจินสกาเนี่ยเงี้ยเปียวชิมาเดไอ้ January 15ရက်မှာဘုံတော်ဝင်စားသွားတဲ့ကျမရဲ့ချစ်ရတဲ့မိခင်ဂျော်ရိုဘတ်တာသိန်းအတွက်ဘုံတော်မဝင်စားခင်မှာပဲနေ့စဉ်ဝပြုခွဲခွဲချင်းအစီအစဉ်မှာတော့၎င်းကိုယ့်ရဲ့အသီးသီးအိမ်မှာတော့၎င်းဝပြုခွဲခွဲချင်းတိုင်းမှာနော်ဆူတောင်းချင်းတဲ့တတိယချင်းအတွက်တော့၎င်းဘုံတော်ဝင်စားပြီးတဲ့အခါမှာအဖက်ဖက်မှာဝိုင်းဝန်းကူညီကြတဲ့ကျမမိတ်ဆွေအပေါင်းကိုလည်းအထူးကျေးဇူးတင်ပါတယ်ကျမဒီလာမှာဒီနာဝင်များဖို့အချိန်က3ချိန်ပေါ့နော်ဆက်73ရက်နေ့မှာတစ်ချိန်79ရက်နေ့မှာတစ်ချိန်29ရက်နေ့တစ်ချိန်ဖြစ်ပါတယ်။ဒါမှဒီလ73ရက်နေ့79ရက်နေ့မှာကျမတည်နာဝင်မြဖို့အတွက်ဟိုဘယ်လိုပြောမလဲပြက်ကွက်ခဲ့ရတယ်ပေါ့နော်။ဆယ်နှစ်ညမှာကျမအမေဆီုံတက်တဲ့အခါမှာ73ရက်နေ့မှာကျမဘလို့မှဒီနာဝင်မြလို့မရတဲ့အချိန်မှာဆရာဆော့ခူကကျမရဲ့ကိုစားဝင်မြပေးတဲ့အတွက်ကြောင့်ဆရာဆော့ခူလည်းအထူးကျေးဇူးတင်ပါတယ်။ချွန်ညှိတူစွာပဲ79ရက်နေ့မှာကျတော့ဟိုဘလုံးမအဖျူနရဒေးလည်းဖြစ်တဲ့အတွက်ကြောင့်ကျမလည်းဘလုံးမမပါဝင်လို့မရဘူးအဲ့ဒီအခါမှာဆမတ်တော်တီစုပါကလည်းကျမအတွက်အထူးစီစဉ်ပေးတဲ့အတွက်ကြောင့်ကျမဆမတ်တီစုပါအောင်လည်းအများကြီးကျေးဇူးတင်ပါတယ်မိခင်ကြီးရဲ့ဘုန်းတော်ဝင်စားခြင်းကိုကျမတို့ကတော့ဝန်ခံပါတယ်ဒါပေမဲ့လူသားအနေနဲ့တော့တော့ဟိုဘယ်လိုပြောမလဲဝမ်းနဲ့ချေခွဲပါတယ်ပေါ့နော်ဒါပေမဲ့အဲ့ဒါကိုဆုတောင်းခြင်းနဲ့ဆက်လက်ပြီးတော့တတိယပေးပါလို့ပါကြားချင်ပါတယ်ဒီကျမဝင်မမြေဒေသနာကိုကျမစဉ်းစားတဲ့အခါဘာဒေသနာဝင်ရမလဲကျမစဉ်းစားတယ်ဘာဖြစ်လို့73ရက်နေ့နဲ့79ရက်နေ့အတွက်ကျမပြင်ဆင်ထားတဲ့ဒေသနာကျမအဲ့တော့ကျမအမေကတော်တော်လေးနေမကောင်းဒါပေမဲ့ကျမသူ့အနာနေပြီးတော့ပြင်ဆင်ပေါ့နော်နည်းနည်းပပတော့ကိုကြည့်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 ထားတာပေါ့နော်အဲ့ဒီခါမှာကျမစဉ်းစားတဲ့နှစ်သိအချိန်ဖြစ်တဲ့ကြောင့်နှစ်သိအချိန်နဲ့ပတ်သက်တဲ့ဒေသနာကိုပဲကျမဝင်မြခြင်းနဲ့တော့ကျမစဉ်းစားတယ်အဲ့တော့အဲ့လိုပဲပေါ့နော်ကျမအဲ့လိုစဉ်းစားပြီးတော့အမနေ့ကလည်းကျမစက်ဗာများပြောရမလဲဆိုတော့နောက်ဆုံးမှာတော့ကျမအစ်ကျင်ကျမစဉ်းစားထားတဲ့အတိုင်းပါပေါ့နိတဲ့ပတ်သက်တဲ့အရာကြီးပဲကျမပြန်ပြီးတော့ဝင်ရချင်ပါတယ်အားလုံးပျော်ရွှင်ပွဲနှစ်2023ခုနှစ်ဖြစ်ပါစေလို့ရှင်လောင်းဝါမြောက်စွာနဲ့နှုတ်ခွန်းဆက်သလိုက်ပါတယ်ကျမတို့ကဒီ2023ခုနှစ်ကိုမျှော်လင့်ဆောင်စားကြပါတယ်နှစ်စစ်ကိုကျမတို့မျှော်လင့်ဆောင်စားခြင်းနဲ့ပဲရင်ခုန်ကြတယ်အခုတော့ကျမတို့ကနှစ်စစ်ကိုဝမ်းမြောက်ဝမ်းသာစွာနဲ့ဝင်ခဲ့ရဝင်ရတာဒီနေ့ဆိုရင်29ရက်နေ့ရောက်ပါပြီ
ကျွန်မတို့ကြောက်စီရနှစ်ဟောင်းမှာပြန်မန်းခဲ့ရတယ်ရုန်းကန်ခဲ့ရတယ်ဆိုရင်ပူပန်မှုတွေနေခဲ့ရပါတယ်ဒါပေမဲ့ဖျားသခင်ရဲ့ယူညာတာတော့ကျွန်မတို့အပေါ်မှာမကုံဆုံးသေးတဲ့အတွက်ကြောင့်ကျွန်မတို့ပြန်မန်းယုံတာရှိတယ်ဒီလောကမြင်ကနေကျမတို့အခုအားလုံးကဘုပြုကိုပဲသူကြီးအားလုံးเนาะကျမတို့အားလုံးကမထွက်ခွာကြရသေးဘူးအခုကာလမှာအသက်တစ်ချောင်းထွက်ခွာဖို့ကအင်တာတစ်ချောင်းဆုံးရှုံးဖို့ကအင်တာလွယ်ကူပါတယ်ချက်ချင်းပဲနိုင်ငံနဲ့ဆိုဖြစ်သွားတာကြီးအများကြီးကျမတို့တွေ့ရပါတယ်အသက်ကျွယ်တဲ့သူသာမဟုတ်ဘူးအသက်ငယ်တဲ့သူတွေလည်းလွယ်လွယ်ကူကူနဲ့လောကမှာထွက်ခွာသွားကြရတာကိုကျမတို့တွေ့ရပါတယ်2022ခုနှစ်မှာဆိုရင်ကြည့်လိုက်မယ်ဆိုရင်လောကကနေထွက်ခွာသွားတဲ့သူတွေမနည်းဘူးဆိုတာကျမတို့တွေ့ရပါတယ်။ဒါပေမဲ့ကျမတို့ကဒီ2023ခုရဲ့နေရောင်ခြည်ကိုကျမတို့ခံစားရပါတယ်။ဖျားသခင်ကကျမတို့ကိုတက်ရှင်ခွင့်ပမစ်ပေးထားတဲ့အတွက်ကြောင့်ကျမတို့ကတေချာဘက်ကိုရွှင်လန်းဝမ်းမြောက်စရာအကြောင်းကျေးဇူးတော်ချီးမွမ်းစရာအကြောင်းရှိပါတယ်။ဒါကြောင့်ကျမဒီမနေ့ရွေးချယ်လာတဲ့ကျမ်းပိုက်ကလေးနှစ်ပိုက်ကိုအရင်ဖတ်ချင်ပါတယ်။78ခုမြောက်သောဆန္ဒအပိုက်1အငယ်29မှာသာဝရဖျားသည်ကောင်းမြတ်တော်မူ၍ယူနာတော်သည်အစဉ်အမြဲတည်သောကြောင့်ဂုံကြီးစုတော်ကိုချီးမွမ်းကြလော။78ခုမြောက်သောဆန္ဒအပိုက်1နဲ့20အပိုက်29မှာရှိပါတယ်။75ခုမြောက်သောဆန္ဒဆန်အပိုက်15နဲ့18မှာသင်တို့သည်ကောင်းငင်မြေကြီးကိုဖန်ဆင်းတော်မူသောသာဝရဖျားကောင်းကြီးပေးတော်မူသောသူဖြစ်ကြ၏။ကောင်းငင်ကသာဝရဖျား၏ကောင်းငင်ဖြစ်၏။မြေကြီးကိုကလူသားတို့အားပေးတော်မူပြီးသေလွန်သောသူငြိမ်းရာထဲသို့ဆင်းသောသူရှိသည်များတို့သည်ခြောရဖျားကိုမချီးမွမ်းရကြငါတို့မူကခြောရဖျားကိုယခုမှစ၍အစဉ်အဆက်ကောင်းကြီးပေးအပ်သည်ဟာလေလုယာဆိုပြီးတော့ကျက်15ခုမြောက်သောဆန္ဒအပိုက်15နဲ့18ကိုဖော်ပြထားပါတယ်။ကျောင်းကျမဒီနေ့မနေ့ယူဆောင်လာတဲ့ခေါင်းစဉ်ကတော့ဖျားသခင်ဤကိူနာတော်နှင့်ညစ်စ်ချိန်ခါချီးမွမ်းစရာဖျားသခင်ဤကိူနာတော်နှင့်နေ့စ်ချင်းခါချီးမွမ်းစရာဒီ78ခုမြောက်သောဆန္ဒတမချန်ဒီ78ခုမြောက်သောဆန္ဒကတမချန်စာတစ်ခုလုံးရဲ့အလေဘိုးဟုမှာမရှိတဲ့ကျမ်းပိုက်ဖြစ်ပါတယ်ဒီ78ခုမြောက်သောဆန္ဒအခန်းပေါင်း29ခန်းပါတယ်အပိုက်ပေါ့နော်အပိုက်29ပိုက်ပါတယ်အဲ့ဒီအပိုက်29ပိုက်မှာထူးဆန်းတာကအပိုက်1နဲ့29ကထူးဆန်းဆိုတာပဲတူညီရဲ့နှုတ်ကပတ်တော်ဒီဖြစ်နေတာကိုတွေ့ရပါတယ်ကျန်18ခုမြောက်သောဆန္ဒကိုဘုရားသခင်ရဲ့ဒီနာတော်လို့ခေါင်းစဉ်တတ်ထားပါတယ်ဒီဆန္ဒကဘုရားသခင်ရဲ့မေတ္တာကရုဏာဘုရားသခင်ကသူ့ရဲ့လူမျိုးတော်အပေါ်အစဉ်တည်တဲ့အတွက်ကြောင့်ကိုချီးမွမ်းထားပါတယ်သခင်ယေရှုကအသေးခံဖို့ဒီသမန်ဥယျာဉ်မှာဖန်ဆီးခြင်းမခံရခင်မှာတပည့်တော်ကြီးနဲ့အတူချီးမွမ်းခဲ့တဲ့ဆန္ဒလည်းဖြစ်ပါတယ်ယေရမိမိဒန်စကားအခန်းကြီး3ငယ်22မှာဗာပြောထားလဲဆိုတော့သာရဖျားသည်တနာတော်မူ၍ကိူးနာတော်သည်မကုံဆုံးသောကြောင့်ငါတို့သည်ဆုံးရှုံးခြင်းသို့မရောက်ရဘဲနှင့်ဤနာနှင့်တိုင်ကိူးနာအစ်စ်ကိုခံရကြ၏ဆိုပြီးတော့ဟောပြထားပါတယ်အမှန်တော့နှစ်စစ်အချိန်အခါမှာစိတ်နှလုံးတွင်းစရာဝိညာဉ်အစာကြီးကိုကျမတို့သုံးဆောင်ရမှာဖြစ်ပါတယ်တနေ့မှာကျမငယ်ရင်းတယောက်ကနှုတ်ဟိုပေါ့ညစ်စ်ကူနှုတ်ခွန်ဆက်ကပြားလေးတစ်ခုကိုပို့ပေးတယ်သူ့ရဲ့ဒီကပြားလေးမှာစပတဲ့နေအောင်ကြီးမှာလမ်းဆန်းတဲ့ညင်းစီပန်းကလေးဖြစ်ပါတယ်အဲ့ကပြားပေါ်မှာပါလာတဲ့စာတန်းလေးကညစ်စ်ကူအချိန်ကာလနဲ့ကွက်တိပဲဖြစ်ပါတယ်အဲ့ကပြားပေါ်မှာပါလာတဲ့စာတန်းကကိုဘယ်သူစာတန်းလေးက3ချမ်းပဲပါတယ်သိပ္ပံပညာရှင်အယ်ဘတ်အဇိုင်းကအန်စတိုင်းကသူကသူ့ရဲ့အဆိုအမိန့်ဖြစ်ပါတယ်။ဘာပြောလဲဆိုတော့နံပါတ်1တစ်ချက်ကမနေ့ရအရာများထာမှာသင်ယူပါ Learn from yesterday မနေ့ရအရာများထာမှာသင်ယူပါ Learn from yesterday နံပါတ်2ကယနေ့အတွက်အသက်ရှင်ပါ Live for today Live for today နံပါတ်3ကညဖြန်နေ့အတွက်မျှော်လင့်ပါညဖြန်နေ့အတွက်မျှော်လင့်ပါ hope for tomorrow ဆိုပြီးတော့စာကြမ်းလေးသုံးပန်းပါပါတယ်တကယ်ပဲနှစ်တစ်ခုကာလမင်္ဂလာရှိတဲ့အချိန်မှာဆင်ချင်းဖို့ကောင်းတဲ့စာကြမ်းကလေးဖြစ်ပါတယ်ဒီမှာတစ်တစ်ချက်ကမနေ့ကအရာများချက်မှာသင်ယူပါ learn from yesterday ကျမတို့ရဲ့ဘဝမှာပြီးသွားတဲ့အရာတွေနဲ့ပတ်သက်ပြီးကျမတို့
သင်ယူပြီးတော့သင်ခန်းစာယူရမယ့်အရာတွေအများကြီးရှိပါတယ်။ကျ39ခုမြောက်သောဆန္ဒအပိုင်း23မှာတော့အကျွန်ုပ်ကိုစစ်ကြောရင်နှလုံးကိုတိမှတ်တော်မူပါ။စိတ်အခြေများကိုလည်းတိမှတ်တော်မူပါ။သာရလန်းတဲ့သို့တွေးဆောင်တော်မူပါဆိုပြီးတော့ဖော်ပြထားပါတယ်။တခါကအပျော်ပါခုံမင်းနဲ့ခင်ပွန်းနဲ့လောင်ကစားဝါနာပါတဲ့ဇနီးတွေတို့ရဲ့အိမ်တောင်ရေးရတော်တော်အောပွေကောင်းပါတယ်။ပစ္စည်းဥစ္စာတွေရှိရုပ်ရည်ရတဲ့ချောမောဘလို့မှသူတို့ထင်သေးလို့မရဘူးလူတိုင်းကသူတို့အထင်ကြီးကြတာเนาะမကောင်းမှုဒါမဲ့သူတို့ကမကောင်းမှုနဲ့တော်တော်လေးကိုအကျိုးပေးတဲ့နေများလို့ပြောရမှာပဲဖြစ်ပါတယ်တလားလုံးမှာဘသူနဲ့မှသူတို့ကအဆင်မပြေဘူးအယောညောလည်းမလုပ်ဘူးခတ်တင်းနေမဲ့သူတို့နေတယ်တနည်းလည်းမဟုတ်နည်းနည်းလည်းမဟုတ်ဒီလိုနဲ့ပဲအဲ့လမ်းမှာသူတို့နေခဲ့တာနှစ်ပေါင်း15နှစ်လောက်ကြာတာတနေ့မှာခင်မွန်းတယ်ကနေမကောင်းပြောအထုကုစေကောင်းသွားပြတယ်မှာစစ်စစ်ချက်မှာသူ့ရဲ့သွေးထဲမှာ AIDS လို့ခေါ်တဲ့ကုမရတဲ့ယောဂဖြစ်တဲ့ HIV ပိုးရှိနေပြီလို့သိသွားတဲ့အခါမှာသူ့မျိုးသားကအရန်ကိုထိုက်လန့်သွားတယ်ဇနီးတွေကလည်းကြပြားကြပြားသွားစစ်တဲ့အခါမှာ HIV ပိုးရှိတာကိုတွေ့ရပါတယ်အဲ့ဒီချိန်မှာဒီဇနီးမောင်နှံညောင်စလုံးကအယုတ်ကျိုးပြတ်လို့ဖြစ်သွားတယ်စိတ်ဆင်းရဲပြီးတော့ဒီမဲ့နေကိုပဲသူတို့စောင့်နေသူတို့ပေါ့နော်ဒီအမောင်ချောက်ပြီးဒီမူတီးရဖြစ်တယ်။သူတို့ရဲ့မိခင်နဲ့ဖခင်နဲ့ရတယ်သူတို့နှစ်သိပ်တယ်။ဒါပေမဲ့သူတို့ဘလို့မှမခံစားနိုင်ဘူး။နောင်တရမဲ့သူတို့မှဘလို့မှပြုပြင်လို့မရတော့ဘူးဆိုသူကခံယူကြတယ်။အဲ့တော့သူတို့ကဒီသူတို့လုပ်တဲ့ဒုစရိုက်အမျိုးအဖြစ်တီကိုနော်သူတို့ဝါဒနာပါတဲ့ဒီအပြိုအပါးဒီလောင်စားတွေကိုသူတို့အကုန်လုံးသူတို့ဖျက်လိုက်တယ်။ဒါပေမဲ့သူတို့စိတ်မပျော်ဘူးသူတို့လူကောင်းဖြစ်ချင်တယ်လူကောင်းပြန်ဖြစ်ပါစေလို့ဆုတောင်းမိမယ်သူတို့မျောလင်းချက်မရှိဘူးလို့သူတို့အဲ့လိုပဲခံယူတယ်ဒီလိုနဲ့ပဲတလားနလားနေလာတဲ့ခါမှာသူတို့ကပိန်ချုံလာတယ်စားလို့မရတောက်လို့မရဖြစ်လာတယ်အဲ့ဒီခါမှာသူတို့အဖွားကြောက်ကသူတို့ကိုပြောတယ်ပြန်လဲစစ်ကြည့်ကြပါဦးဆိုပြီးတော့ပြောတဲ့ခါမှာသူတို့ပြန်စစ်တဲ့ခါမှာအဖေက HIV ပိုးမရှိတော့ဆိုပုံစံနဲ့ထွက်လာတယ်အဲ့ဒီခါမှာဇနီးတော်မောင်နှံနဲ့ယောက်စလုံးကလေအဖြစ်ကိုအတည်ယူရမယ်မသိဘူးစိတ်ချရလို့လည်းမရဘူးဘာမှမဖြစ်လို့လည်းမဆိုနိုင်ဘူးဆိုရင်တစ်ချက်ချက်နေပဲသူတို့နေတယ်အဲ့ဒီအချိန်မှာသူတို့နဲ့ရင်းနှီးတဲ့မိတ်ဆွေတယောက်ကတော့နော်နည်းနည်းပြောဆိုရဲတာပေါ့နော်သူတို့ပြောတယ်အမတို့တဲ့ဖျားသခင်ကပေါ့နော်အချိန်ပေးတာပဲတတိပေးနေတယ်အချိန်မီပါတယ်မတို့စိတ်မပြတ်ပါနဲ့ဆိုသူတို့အားပေးပါတယ်အဲ့ဒါကိုကြည့်ချင်အဖြစ်ကျမတို့ရဲ့ဘဝမှာလည်းသင်ခန်းစာရပါတယ်ဖျားသခင်ကကျမတို့ကိုအချိန်ပေးထားတယ်ရှိတဲ့အချိန်မှာကျမတို့ကအကောင်းဆုံးအသက်ရှင်ဖို့လိုပါတယ်အမှန်တော့အသက်တာမှာလူတွေကဘေးဒုက္ခမရှိခင်လူတွေကနေချင်းတလို့နေတယ်လှုပ်ချင်းတလို့လှုပ်ပြီးတော့တရားမဲ့နေထိုင်ခြင်းဟာအင်တာမအန်ဒီယများတယ်ဆိုတာသဘောပေါက်နားလည်ဖို့လိုပါတယ်အချို့လူတွေကတော့တတိပေးခြင်းကိုတွေးပေမဲ့တချို့တွေကတတိပေးခြင်းမကြုံရဘူးတရားမဲ့အတွက်တော့သူရဲ့အသက်တာပျက်စီးပြီးတော့ဖျားမဲ့တဲ့အတွက်ကြောင့်ဝိညာဉ်မှာဆုံးရှုံးသွားတာကိုတွေ့ရပါတယ်။ကျမတို့အားလုံးကတပါတရားနဲ့အညီသက်ရှင်ခြင်းနဲ့ဖះရှင်မနစ်သက်တဲ့အမှုကိုရှောင်ကျဉ်နိုင်မှသာကျမတို့ညည့်ရကာလမှာစိတ်အေးချမ်းသာရစွာအသက်ရှင်သွားနိုင်မှာဖြစ်ပါတယ်။ကြောင်းကျမတို့အားလုံးမနစ်ကပြီးသွားတဲ့အရာတွေပေါ်မှာပြီးသွားတဲ့သင်္ကန်းစာတွေအပေါ်မှာသင်္ကန်းစာယူပြီးတော့သင်္ကန်းစာယူတက်ပြီးတော့ကိုယ့်ရဲ့အားနည်းချက်တွေကိုဝန်ခံဆင်ခြင်ပြီးနောင်ကြနဲ့ပြုပြင်ပြောင်းလဲကြဖို့လိုပါတယ်။ညမနေ့တစ်ချက်ကတော့ယနေ့အတွက်အသက်ရှင်ပါ live for today အဲယနေ့အတွက်အသက်ရှင်တဲ့အခါဘလို့အသက်ရှင်မလဲ။ကျမတို့နှစ်စစ်ကိုဘလို့အစားပြုကောင်းမလဲ။စဉ်းစားဆက်အကြောင်းရှိပါတယ်။ယုံကြည်သူအများကတော့ God first ဘုရားကိုနံပါတ်1ထားမှအတွက်စိတ်ဆန္ဒရှိကြတာများပါတယ်။တခြင်းတစ်ပုဒ်မှလည်းကိုရောမပါရင်ဘလို့အစားပြုရမလဲဆိုဖော်ပြထားတယ်။ဒါမှမဟုတ်လည်းပြောတတ်တဲ့လူတွေကလည်းတခါတည်းတခြင်းတွေကိုဖျက်ဆို့တတ်ပါเนาะအစိုးကြောမပိုင်ဘလို့အစာပြုရမှာလဲဆိုတော့ပေါ်ပြထားပါတယ်ဒါကလည်းအစိုးကြောမပါတဲ့အေဝံဂေလိတရားပွဲတွေမှာအာရုံတာမျိုးလည်းရှိတာကိုတတိပေးထားတဲ့စကားပဲဖြစ်ပါတယ်တခါကအသင်းတော်ကြီးတစ်ပါးကိုရောက်တဲ့ခါမှာအသင်းတော်မှာရှိတဲ့ဆရာကတော်ရဲ့မွေးနေ့ပွဲကိုကျင်းပတယ်လာကြတဲ့ပရိသတ်တွေကိုအာနာပြီးတော့စားစရာတွေကိုအခံပြီးအာအရင်သူတို့လုပ်တယ်။နောက်မှအေးစီစီဖျားဖို့ပြုကိုယ်ွယ်မဲဆိုပြီးသူကလောက်ကြတယ်။ဒ
အဲ့လေဟုတ်တော့တော့ဖြစ်တော့မယ်စဉ်းစားကြည့်မယ်ဆို God first ဘုရားကပထမမဟုတ်ဘူးเนาะအစားလမ်းရပထမဖြစ်သွားတယ်တချို့ကလည်းစားတောက်ပြီးတော့ပြန်သွားကြအောင်ဘုရားရှိခိုးတာတွေကเนาะဘုရားကိုဆက်ပြီးတော့ဝတ်ပြုခိုးခဲ့ခြင်းမရှိတာကိုတွေ့ရတယ်အဲ့တော့ကျမတို့အသက်တာမှာလည်းအဲ့လိုပဲခါတလေကျမတို့မကြမ်းမမာဘူးဆိုရင်ဘယ်ဆောင်အကောင်းဆုံးလဲဘယ်မှာကောင်းမလဲဘယ်သွားမလဲဒါပဲစဉ်းစားတယ်ဘုရားသခင်ကိုဒူးထောက်ဆုတောင်းဖို့ကျမတို့မိကြပါတယ်ဒါလောကသားတွေကျမတို့ဖြစ်တတ်ဖြစ်လေဖြစ်တတ်ရှိတဲ့အရာပဲဖြစ်ပါတယ်ကြောင့်ကျမတို့ကအသက်တာမှာတန်းနေရင်ဘုရားသခင်ကိုဦးစားပေးဖို့လိုပါတယ်ဘုရားကလွယ်လို့ဘာမှလုပ်လို့မရဘူးဆိုတာကျမတို့ဆင်ခြင်ခွင့်ယူဖို့လိုပါတယ်ကောရိန္သုအသင်းတော်ကိုပေးပို့တဲ့ရှင်ပေါ်လူရဲ့ဩဝါဒစာအခန်းကြီး3အငယ်10မှာတော့ဘာဖော်ပြထားလဲဆိုတော့အကြောင်းမူကားယေရှုခရစ်ကြီးဟူသောခြားရရှိသောတိုက်မြစ်မှတပါအခြားသောတိုက်မြစ်ကိုအဘယ်သူမှမချနိုင်ဘူးဒါပါတယ်ညစ်စစ်အတွက်ကျမတို့ပနဲ့ချတဲ့အခါမှာဘုရားသခင်ကိုပဲအုံမြင့်ဖြစ်စေရမှာမယ်ဒီတနည်းတာလုံးကိုဘုရားရှင်ပို့ဆောင်ပြီးကွယ်ကာဆောင်မှာဖို့ပထနာပြုပြီးတော့ညစ်ရက်တွေကိုကျမတို့အာနံကြရအောင်ဘုရားသခင်စီရင်ပေးဖို့ကျမတို့တောင်းဆိုကြရအောင်အဘယ်သူများကျမတို့ရဲ့ညစ်ရက်ကိုမစီစဉ်နိုင်ပါဘူးကျမတို့ကိုယ်တိုင်မစီစဉ်ဘူးလို့လည်းမရပါဘူးဘုရားသခင်စီရင်ပေးတဲ့အတွက်ဆုတောင်းရဲ့ဆက်ကကြဖို့လိုပါတယ်ဘုရားသခင်စီရင်တဲ့ညစ်ရက်တရားဝမ်းမြောက်စရာတေချာပေါက်ဖြစ်မယ်ဆိုတာကိုကျမတို့သိရပါတယ်ဒါကြောင့်ထာဝရဘုရားသည်ညစ်အခါမှာသနာချင်းကြီးညာကိုချပေးတော်မူ၏ညအခါမှာဂုဏ်တော်ကိုအချင်းဆိုလျက်ငါတို့အသက်ငါတို့ဤသက်သခင်ကိုပထနာပြုလျက်ငါနေဤဆိုပြီးဆာလံဆရာကဝန်ခံထားတာကိုကျမတို့တွေ့ရပါတယ်ကျတဲ့ဆက်ရှိခုမြောက်သောဆာလံအပိုင်24မှာလည်းဖော်ပြထားပါတယ်ဒီနည်းရဲ့ဒီသာရဖျားစီရင်တော်ညည်းရဖြစ်တော့ဝမ်းမြောက်ရွှင်လန်းကြကုန်အားဆိုပြီးတော့ဖော်ပြထားပါတယ်ဒီမှာသုံးတစ်ချက်ကမင်းရဲ့ဖျားညည်းအတွက်မျှော်လင့်ပါ Hope for tomorrow ဤစီရင်တဲ့လူမျိုးတွေကအေဂုတ်ပြည်ကနေပြီးကျွန်းခံနေရနေမောရှိကကဲလာတဲ့အခါသူတို့ကတိနတော်တဲ့ကိုရောက်တဲ့အခါမှာအစာတွေငတ်မှုခေါင်းပါကြတယ်အေဂုတ်ပြည်ကထွက်လာတဲ့အချိန်မှာတဲဆောင်လာတဲ့စာနာရိက္ခာတွေကကုန်ဆုံးသွားတဲ့နောက်မှာတောတောင်ခံကြတယ်မှာခက်ခဲချင်းဆောင်လောင်မှုနဲ့သူတို့ကြုံတွေ့ရတဲ့အခါမှာဘုရားသခင်ကသူတို့ကိုကောင်းညာနဲ့မာနမုတ်ကိုချပြီးတော့ကြွေးမွေးတယ်သူတို့ကအဲ့ဒီမုတ်ကိုဥပုံနဲ့ကလွဲပြီးတော့တစ်နေ့စာအတွက်ဒါကောက်ယူရတယ်ဒါမှမဟုတ်တချို့တရားဣတိယလူမျိုးတွေကမောရှိပြောတဲ့စကားကိုနားမထောင်ဘဲနဲ့လောဘစိတ်နဲ့တစ်နေ့စာချက်သိမ့်ယူတယ်ဒါပေမဲ့အဲ့ဒီမုတ်ကမာနမုတ်အားလုံးကပျက်စီးပြီးတော့ဘူးဖြစ်ပြီးတော့နှံဖြစ်အာသွားရပါတယ်စားသုံးလို့မရဘူးအဲ့မာနမုတ်ကတနေ့အတွက်သာဖြစ်ပြီးနောက်တနေ့မှာပျက်စီးသွားတာကိုတွေ့ရပါတယ်ဒါဘုရားသခင်ကျမတို့ daily bread ပေါ့နော်နေ့စဉ်ပေးထားပါတယ်ကျမတို့မျောလင့်စရာအကြောင်းသူစီပါမျောလင့်စရာအကြောင်းရှိပါတယ်ပချင်ရှိပါဘယ်လိုပြောလဲသူကအသက်မုတ် the bread of life လို့မိတ်ထားပါတယ်သူထာနဲ့လာတော့သူဒီငါမို့ချင်း hunger မရှိဘူးလို့ဖော်ပြထားပါတယ်နေ့စဉ်အသက်တာအတွက်ကာယမုတ်ကိုပဲဖြစ်ဖြစ်သာရအသက်တာအတွက်ဝိညာဉ်မုတ်ကိုပဲဖြစ်ဖြစ်သခင်ဖျားကကျမတို့ကိုပေးထားတာတွေ့ရပါတယ်ဒီနေ့ကဘာကြီးကိုကြည့်မယ်ဆိုရင်စားလောင်နေကြတယ်ငိုကြွေးနေကြတယ်အသက်မုတ်ကိုလိုအပ်ပါတယ်ဒါမဲ့အစာအတွက်အာမခံပေးတဲ့ဘုရားသခင်ကိုရောရှိရဆိုတာကျမတို့ငြိမ်သက်ခြင်းရနိုင်ပါတယ်အကြောင်းကျမတို့အားလုံးကနေ့စဉ်အသက်တာသာရအသက်တာဒီနှစ်ခုစလုံးအတွက်လုံလောက်တဲ့အသက်မွေးလောက်တဲ့အစာကိုပေးနိုင်တဲ့သခင်ထံကိုတွန်းဝင်ချဉ်းကပ်ဖို့မမေ့ကြဖို့အရေးကြီးပါတယ်ဘုရားရှင်ဟာသာသမီကိုသာယောတဲ့မျက်နှာကိုလမ်းပြတော်မူပါတယ်စာရ23မှာလည်းတွေ့ရပါတယ်တိုးတွေကရေမကူးတပ်ဘူးရေစီးကိုလည်းကြောက်ပြီးတော့မတော့ရေကိုလည်းမတော့ဝုန်းဘူးရေရဲကျသွားရင်တိုးမွေးရဆိုးပြီးတော့ညစ်မြုပ်သွားဖို့ရှိပါတယ်ဒါပေမဲ့တိုးချင်းကတိုးချေကိုစိတ်ပြက်ပြီးတော့ပြက်ရဲချင်းမပြူပါဘူးအလိုက်တစ်စီးပဲတိုးချင်းကရေငြိမ်တဲ့နေရာตาရသောမျက်နှာကိုပို့ဆောင်ပြီးတော့ရေတောက်စေပါတယ်အဲ့လိုပဲတိုးချင်းရှိဖြစ်တဲ့ဘုရားရှင်ကသူ့ရဲ့တိုးစုဖြစ်တဲ့ကျမတို့ကိုပို့ဆောင်มาတော့သိကြပါတယ်ဘုရားရှင်ရဲ့ဂတိတော်ကတော့ခိုင်မာပါတယ်စိတ်ချပါတယ်သာသမီတွေ
ဆင်းရဲခြင်းမခံရပါဘူး။သားသမီးရဲ့စိတ်နှလုံးနဲ့ကျဆိုင်ရအရာမှာအိတ်ခွင့်ရှိပါတယ်။သားသမီးကိုသားရမျက်နှာကိုပို့ဆောင်ပေးပါတယ်။သားသမီးကိုတရားနာတဲ့ကိုတွေးဆောင်ပါတယ်။ဘုရားသခင်ကကောင်းမြတ်ပြီးတော့ပြည့်စုံတဲ့ကတိတော်ကိုပေးတဲ့အတွက်ကြောင့်ယေရှုကြီးလာပါတယ်။ဒါကြောင့်ဘုရားသခင်အကျွန်မတို့ရဲ့အားလုံးအတွက်တိုးတိမ်ကြီးဖြစ်တယ်ဆိုတာကျွန်မတို့အားလုံးမမေ့သင့်ပါဘူး။ဒါမို့ဒီ2023ခုနှစ်မှာကျွန်မ15ခုမြောက်သောဆန္ဒပိုင်စနစ်က15ကိုအားလုံးဘုရားသခင်ရဲ့ကတိတော်ကိုကျွန်မလက်ဆောင်ပေးထင်ပါတယ်။ထာဝရဘုရားသည်ငါတို့ကိုအောက်မေ့တော်မူ၏။ကောင်းကြီးပေးတော်မူ၏။ဣသေလအမျိုးကိုကောင်းကြီးပေးတော်မူ၏။အာရုံအမျိုးငယ်ကိုကောင်းကြီးပေးတော်မူမည်။ထာဝရဘုရားကိုကြောက်ရွံ့သောသူအကြီးငယ်တို့ကိုကောင်းကြီးပေးတော်မူမည်။ထာဝရဘုရားသည်သင်တို့နှင့်သင်တို့အားသင်တို့ရဲ့သားမီးတို့၌မင်္ဂလာတို့ကိုတိုးပွားစေတော်မူမည်။ဆိုပြီးတော့15ခုမြောက်သောဆန္ဒအပိုက်စနစ်က15ကိုကျွန်မလက်ဆောင်ရက်ပေးချင်ပါတယ်။ကြောင်ညီကုန်းအနေနဲ့ကျွန်မပြောချင်တာကတော့ကျွန်မတို့အားလုံးအပေါ်ဘုရားသခင်ရဲ့ကြီးညာတော်မကုန်ဆုံးတဲ့အတွက်ကြောင့်ကျမတို့ကပျက်စီးခြင်းတို့မရောက်ရပါ။နာနဲ့တိုင်းကျူးနာအစ်စ်ကိုခံစားပါတယ်။ဆာလံဆရာကယေရှုတော်မှာတပတ်အခြားသောမင်္ဂလာမရှိပါလို့ဝန်ခံတဲ့အတိုင်းကျမတို့အားလုံးကလည်းညစ်တဲ့မှာဝန်ခံကြမှာဖြစ်ပါတယ်။အခုညစ်စ်ကိုဝန်စားတဲ့အကြောင်းရင်းကမှလည်းယေရှုတော်မှာတပတ်အခြားမရှိဆိုရဘာယေရှုတော်တသက်ကြောင့်ကျမတို့ဒီ2023ခုနှစ်ကိုဝန်စားခြင်းဖြစ်ပါတယ်။ကျမတို့ဒီ2023ခုနှစ်မှာယေရှုတော်နဲ့ကျမတို့ထိုက်တန်စွာအသက်ရှင်ဖို့အလွန်အရေးကြီးပါတယ်။ဒါကြောင့်ကျမတို့အားလုံးအသက်တာမှာဘုရားသခင်အလိုတော်အတိုင်းအသက်ရှင်ခြင်းပုံသက်တည်ကောင်းများဖြင့်ကောင်းမွန်စွာအသက်ရှင်နေထိုင်ခြင်းဘုန်းတော်ကိုရှင်ရှားစေဖို့ကျမတို့အားထုတ်ကြပါစို့လို့တိုက်တွန်းနှိုးဆော်ရင်းမင်္ဂလာနေ့စဉ်မှာရှင်လန်းစွာနဲ့ချီးမွမ်းကြရအောင်လို့အနည်းငယ်ဝေမျှအားပေးချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။